အားလုံးမင်္ဂလာပါ UK မှာတည်ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ။ချန်ပီယံပီတတ်တဲ့အားလုံးမင်္ဂလာပါ။ဒါပရီးမီယာလီဂ်မှာကျွန်တော်တို့ဇက်တိုက်ဇက်တိုက်ပဲဒါဒီဘက်၃လေးရာသီလောက်ပါလစ်ဗာပူးအသင်းနဲ့မန်ချက်စတာစီးတီးတို့ဒုံးနယ်လို့ဒါအားလုံးသိမှာပါ။နောက်ဆုံးကနေ့တည်းမှာစီးတီးကပရီးမီယာလီဂ်လေ့ကျင့်လစ်ဗာပူးကတချိန်ရတယ်။ဒါပေမဲ့လစ်ဗာပူးကအခြားအခြားသောဥရောပထိ
Halango beat the Ginyade. Nayo slow how walk class in she the grammar the out pitchade. A third you are be Halanga, Nasan at the knee, Jawin Nunas sharp, Nasan at the knee. Nanga Lewis and P. Uruguay Lewis in the Pekka, Norway Lewis in Pitta. Halaso in Norway Lewis in Athema, Nasat the Puema, Twingo Nase, Twin Tari. So, a year twin me and Lunga Tyson Munyaka, the gay go chase one pia, a young county body so that. ပရီးမီယာလိပြိုင်ပွဲကြီးမှာထပ်ပြီးတော့ဘယ်လောက်ထိခြေစွမ်းပြမလဲဒီနှစ်သိန်းကြားမှာဘယ်သူဘယ်လောက်ထိအင်ပတ်ဖြစ်မလဲဘယ်ကစားပါကပိုပြီးခြေစွမ်းပြမလဲဒီနှစ်သိန်းရဲ့အခြေအနေကရောဘယ်လိုရှိမလဲဒီသားမနှစ်ယောက်ကရောဘယ်လောက်ထိအသင်းမှာအာဝန်နိုင်မလဲကျွန်တော်လေ့လာကြည့်ပေါ့အခုလောလောဆယ်မှာလီဗာပူးကဒါဝင်နူးညက်ကိုအပိသက်ခေါ်ယူမှုမှာယူရို 95.4 ပေါင်ရှစ်ဆန်ငါတန်းအပေါ်စုချင်းဝင်25အပါဝင်ဆိုရင်ပေါင်80ငါတန်းအထိကုန်ကြမှာဖြစ်တယ်ဒါဟာတူတူအများဆုံးကုန်ကြနိုင်တဲ့တန်ကြီးပေါ့ဗျာအပေါ်စုချင်းဝင်တွေအဲ့လုံးတွေပေါင်းပြီးတဲ့အခါမှာဒါကဒါဝင်နူးနက်ကလစ်ဗာပူးအသင်းနဲ့6နှစ်စာချုပ်ချုပ်ဆိုမဲ့2023ရှစ်ခုနှစ်ထိရှိတဲ့6နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပြီးတော့လောက်ခလာစာကတပတ်ကိုပေါင်တသိန်းပတ်ဝန်းကျင်
ye lunge tai se mu Haaland ko chi nya ge de City ga atat 22 ni ywe shi de Haaland atwa piao shwe che euro tan 60 paung a phin tan 50 chaw be pi ya de da mae apo su chin ngwe de ko the twin lite de kha ma total a phin su chin ngwe de a lo hit phit me so yin tu a tan 62 tan tan thi City ga gung ja me di nya ba atat 22 ni be shi de Junnunash tan ni nge de Manchester City ga Haaland atwa tong swe ya de ngwe chi that anaget atwa investment lo ya de loka la sa de a cha khan sa kwe ne a mya ji pi ya de so Haaland atwa Manchester City pi ya de loka la sa ha ၃သိန်း9000ကျွဲပါတပတ်ကူပေးရတာဖြစ်ပါတယ်။ပေါင်၃သိန်း9000ကျွဲဆိုတာကမန်ချက်စတာစီးတီးအသင်းမှာဇလဆာအများဆုံးရထားတဲ့ကေဗရင်ဒီဘရိုင်းနာရဲ့လဆာနဲ့ဒန်တူရရှိမှာဖြစ်တယ်။ဟာလန်အနေနဲ့ဘရစ်ရှ်ဒေါ့မန်မှာ၃သိန်း၈000ရတယ်။ဒီလက်ရှိလဆာရဲ့၂ဆချိုအထိကိုရရှိတာဖြစ်တယ်။မန်ချက်စတာစီးတီးရဲ့တိုက်စင်မှုအတွက်လောကလဆာကလည်းများတယ်။စာချုပ်ကသူကငါးနှစ်ချုပ်တယ်။ နှစ်ထောင်နဲ့၂၉ခုနှစ်တိချုပ်ပြီးတော့ဂျန်နဲ့အချက်လက်တွေကတော့အကုန်လုံးသဘောတူညီမှုရလို့မန်ချက်စတာစီးတီးကဟာလန်ကိုတရားဝင်ထုတ်ပြန်ကြေညာတယ်။တစ်ဖက်ကလည်းဒါဝင်ညူညက်ကလည်းလီဗာပူးနဲ့တရားဝင်ထုတ်ပြန်ကြေညာတော့စူပါစတာအသင်း၂သင်းကိုစူပါစတာပိုတန်ရှယ်ရနာကမှာအကောင်းဆုံးဖြစ်လာနိုင်တဲ့လူငယ်တိုက်စင်မှုနှစ်ယောက်ရောက်လာပြီ။ So ကျွန်တော်တို့ ပြီးခဲ့တဲ့ရာသီရဲ့မှတ်တမ်းကိုပဲအရင်ဆုံးပြန်ကြည့်မယ်ဗျာ 2021-22 ရာသီမှာဒါဝင်နူးနက်ကသူ့ကစားမဘွားအတွက်အကောင်းဆုံးစွမ်းဆောင်ရည်ကိုပြသခဲ့တယ်ပြိုင်ပွဲဆုံးမှာ 52 ပွဲကစားပြီးတော့ 32 ကိုးသွင်းတယ်အသက်က22နှစ်ပဲရှိတယ်တကယ်ကိုခြေစွမ်းပြတယ်သူသည်လီဗာပူးကိုအန်ဖီးကွန်းမှာခြေစွမ်းပြသူချန်ပီယံလိမှာလည်းခြေစွမ်းပြတယ်သူရဲ့စွမ်းဆောင်ရည်အပေါ်ပြည့်သက်တော်တော်များများသတိထားမိကြလို့ဒါကြောင့်လည်းပရီးမီယာလိဂ်ကလပ်တွေနဲ့အပြိုင်နောက်ဆုံးမှာလီဗာပူးကသူ့ကိုရယူနိုင်ခဲ့တယ်ဒါဝင်နူးနက်က 58ပွဲမှာ32ကိုးသွင်းပြီးခြေစွမ်းတတော်ကိုကောင်းခဲ့ပြီးပေါ်တူဂီလီရဲ့အကောင်းဆုံးကစားမတစ်ယောက်ဖြစ်တယ်။တစ်ချိန်တည်းမှာပဲဘရစ်ရှ်ဒေါ့မန်ရဲ့တိုက်စင်မှုဟောင်းဟာလန်ကအသက် 22နှစ်ရှိပြီးအဓိကတော့ဟာလန်ကပြီးခဲ့တဲ့ရာသီဘူးနက်စလီဂါမှာဒဏ်ရာပြဿနာကြောင့်သူ10ပွဲနဲ့10ပွဲကစားခဲ့ရတယ်။ဆိုတော့ပြိုင်ပွဲဆုံး30ပွဲမှာ တွင်ကို40အသင်းအတွက်နောက်ဆုံးကစားခဲ့တဲ့ပွဲ22ပွဲမှာတွင်ကို20ဆိုတော့မပါသေးဘူး။ဆိုတော့22နှစ်ရှိတဲ့ဟာလန်အတွက်မန်စီးတီးကုန်ကြမှာကပြောင်းရွှေ့ကြီးကယူရို 60 ဆိုပေမဲ့လည်းတကယ်တမ်းကျတော့
Pao net to a tanga ze choma a poo sujing with the alo hippie mess with two chowsen and natan yam. So the packa chowsen natan that Tyson Moon, the packa shisan got at my lean and the Tyson Moon nail jamba, Palanti qua hamle, Palanga nasan the name, Dawin Nunes got nasan the name, Lebau de Mado, Dawin Nunet yaw top gosura pitwa budo, Chichingi at the Usa nine leading zama people or cut the Bajanes law, Lebauia gazakwa ma mosala do adiga kaya jatlu, the packa yunga, Sadio Mani Shigama, Dinia ma ale. Wingsaya in Amatuga, Sala ye good in swan ye, Jutai swan town ye, DSU ye swan town ye, two ye twinguri, a shallow yabu pumyare at work. Tuga, Bafiga about Twitter, Tiadiloma, Lizard, the Buema, those at Nagugu, Libabuma, Yabu, or Shidi, Tame, Amatan Kame. Jarroyana met a majority gori to Memaga, Salas Kapu, Yabu, Miare, Twitchow, Tawin Nunaska, Libabuma, Chichin, you, Hagne, Hagane, Aumi, Duame, Zamatia, Sura tap. PBG system နဲ့ မှာ အံဝင်ပြီးတော့မှ အရေး ပါတယ် ကစားမ တယောက် ဖြစ်သွား နိုင်တယ် ဟာ လဲ ကြတော့ မန်စီးတီး မှာ က အထောက် တိုက်စီမှု စစ်စစ် မရှိ ဘဲ နဲ့ ပြီး ခဲ့တဲ့ ရာသီ မှာ 99 ကို ပရီးမီယာ လိဂ် မှာ တွင်း ခဲ့ တယ် အဲ့ မှတ်တမ်း တစ်ခု တည်း နဲ့ Manchester City က တိုက်စီမှု ရှိ တဲ့ ခါ မှာ ဘလောက် ထိ အသုံး ဝင် နိုင် တယ် ပေါ့ ဒီ နေရာ မှာ တစ်ခု တော့ ရှိ တာ ပေါ့ Kevin De Bruyne တို့ Ekai Gundogan တို့ Phil Foden တို့ Riyad Mahrez တို့ ကစားမ တွေ မျှ တွင်း တာ လဲ ပါ ပဲ Liverpool နဲ့ မတူ တာ က City က သူ ကစားမ တွေ တော်တော် များ များ ဂိုး တွေ အားလုံး ကို ကြီး လိုက် ပြ သူတို့ က ထပ်ပင်း နေ များ တယ် Bajalito City ye pan dimu ga yan kaung ne khan ma cross down me area thai ma far post ma be phi near post ma twa ni me a mye de tap pin lou wa da mya de kha Manchester City ma Haaland lu gaza ma myu twa po pi lo au mye nai ne a chi ni myu shi de atat ga 22 ni shi de pyaung shwe ji a phi a po su chin ngwe le ba the twin lai yin 62 tan shi ma Haaland a twa pi ga de ya thi pyai pwe so 38 pwe ma twin go 40 twin tha de so Daroma do bigger yadi ma tu ship ban ne seven lau na doar eche ma lau twin tha de atwe chao Haaland ka Manchester City ma ayang go mya de kinganan ni ne ko de mya ji ya nai ne Sergio Aguero ni ma ta ye sa thoe nai ne tu tiao ni ne lau chi chi lu ya me so lo let shi ma 22 ni shi de Darwin Nunez ne 22 ni shi de Haaland lo ja Liverpool ne Manchester City ja Liverpool ka yo Nunez ko che chin ji au mye ne ka ma tiao phi ayang tin pe pi do super sa tiao phi phi au swa saung mla Haaland ga Man City ne Pep Guardiola a the ma che chin an win pi lo au pwe khan mla pye tat de blo mye ja le di niao ga de ke quality ka ma ri phit lo atat ga le ayang nge de atwa anagat ma naw that thait dan asin shi de tai sin mu niao ko pai sain tha me a tin ji na tin ma di lo chin ni chao le pyai bat a tin ni ga di na tin ko gap close phit pu thura the ta phi ne we kwa la pu shi lo Manchester City ga Haaland ko da bat lok ga paung 3,000 kwe da bat ga Nunes ko Liverpool ga euro 6 tan ပေးရတဲ့အတွက်သူတို့နှစ်ယောက်ကြားမှာရောဘာလီပရက်ရှာရှိမလဲဘသူပိုချေစွမ်းပြနိုင်ပြီးတော့ဒီနှစ်သင်းကြားကဒီကစားမတွေရဲ့အပေါ်ဘယ်လိုမြင်ကြလဲပြည်သက်တွေကိုယ့်ရဲ့အမြင်လေးတွေကိုကောမန့်မှာဝင်ရမှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရေတော့ဘုံအောင်ရမြည်